တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့စာပေမဲ့ Anime ကတော့ Blue Lock Season 1ရဲ့ Episode 23ပဲဖြစ်ပါတယ် Isaki ကဘာချီတာရဲ့အခြေအနေတွေကိုကြည့်ပြီးအရင်ကဘာချီတာနဲ့မတူတော့တာကိုသတိထားမိလိုက်တယ်အဲ့ဒါကြောင့်ဘာချီတာရဲ့ဘောလုံးကို Isaki ကတားလိုက်နိုင်တယ်သူ့ရဲ့ရင်သင်းသားဖြစ်ခဲ့တဲ့ဘာချီတာက Pass ပေးမှမဟုတ်ဘူးဆိုတာကိုကြိုသိနေခဲ့တာကြောင့်ကနိုင်ခဲ့တာဖြစ်ပြီးဘောလုံးက Isaki ချောင်းနဲ့ထိပြန်ထွက်လာက Rain ချောင်းထဲကိုရောက်သွားခဲ့ပြီးသူကပဲငါကိုမြကိုကိုသွင်းယူနိုင်ခဲ့ကပွဲကိုအဆုံးသတ်နိုင်ခဲ့တယ် Isaki ကတော့သူ့ချောင်းနဲ့ထိပြန်ထွက်လာတဲ့ဘောလုံးကဘယ်နေရာကျမှလဲဆိုတာကိုခံမနိုင်နေတဲ့ Rain ကိုနားမလည်နိုင်ဖြစ်နေခဲ့တယ်ပွဲအပြီးမှာတော့ Isaki ကိုရှုံးနေခဲ့ရပြီး Blue Lock ရဲ့အကောင်ဆုံးသင်းကိုကတ်ရှုံးသွားတာကြောင့်စိတ်ညစ်နေကြတယ်သူကိမစ်စုကတော့ဘသူကိုယူရမလဲဆိုတာကိုစဉ်းစားနေတော့ဘာချီတာကခဏဆောင်ခိုင်းပြီးသူရွေးချယ်နေတဲ့လူရှိတယ်လို့ပြောတယ်ဒါပေမဲ့ Rain ကသူရွေးမယ်လို့ပြောပြီး Isaki နောက်ဆုံးလို့ပြတ်သွားတဲ့အကွက်ကိုချုံမဖတ်နိုင်ခဲ့တာကြောင့်နောက်ထပ်အနိုင်ယူရမယ်ပြန်ပတ်ရပေါ်လာပြီလို့ပြောက Isaki ကိုသူ့ဖွဲ့တဲကိုခေါ်ခဲ့တယ်ပြန်ခွဲမှာ Rain ပြီးရင်ပွဲပေါ်ထိရောက်မှုရှိဆုံးက Isaki ဖြစ်နေတာကြောင့်အန်အော့စီရာတော့မရှိဘူးသူအသင်းတင်းတန်းထောက်သွားခင်မှာ Isaki က Chigiri တို့ကိုသူတို့နဲ့နောက်ထပ်တူတူကစားနိုင်မှုမျှော်လင့်နေမယ်လို့ပြောသားခဲ့ပြီးမဲ့ Chigiri တို့ကစိတ်တူနေပြီးပါဇက်ပိတ်ကိုပြောခဲ့တယ် Naki ကတော့နောက်တစ်ခါထပ်တွေ့ရင်တော့မင်းကိုအနိုင်ယူပြစ်မယ်ဆိုပြီးပြန်ပြောတယ် Isaki ကတော့သူတို့၃ယောက်မပါဘဲနဲ့ဒီထိရောက်မလာနိုင်တာကြောင့်ကျေးဇူးတင်ပြီးသူ့ကိုအမိလိုက်ဖို့ပြောခဲ့တယ်ဘာချီတာကိုပြန်ခေါ်မယ်လို့ပြောပြီးပြောင်းပြန်ဖြစ်ခဲ့တာကြောင့် Isaki ကတောင်းမှန်မိဆက်ဆရာကြီးလို့ပြောတယ်ဘာချီတာကတော့ Isaki ကိုကျေးဇူးတင်ပြီး Isaki ရဲ့တူတူဆွဲရတာဟာပြောဖို့ကောင်းကြောင်းပြောခဲ့တယ် Isaki က Rain ကိုသူဘာလို့ရှုံးသွားတာလဲဆိုပြီးမေးတယ် Rain ကတော့မြောက်တောင်အရာကိုကန်ကောင်းလို့နိုင်နေဆိုတာသိတယ်လို့ပြောပြခဲ့တယ်အဲနောက်မှာ Ego ကပွဲတစ်ပွဲမှာသူ့ရဲ့ရွေးချယ်မှုကအရေးပါပြီးသူတို့ဘာမှမလုပ်နိုင်တဲ့အချိန်မှာတောင်မှကန်ကအရေးပါကြောင်းပြောပြတယ် Ego ကခုနကပွဲနဲ့ဥပမာပြီးပြောပြက Rain ကသူ့စီဘောလုံးရောက်လာမယ်အထင်နဲ့ Isaki စီပြေးသွားခဲ့ပြီး Isaki စီကပြန်ထွက်လာတဲ့ဘောလုံးကသူ့စီတကယ်ရောက်လာကြောင်းပြောပြတယ်သူကနောက်ထပ်ဖြစ်နိုင်ခြေရီအများကြီးရှိတာမှန်ပေမဲ့ Rain မလို့ Ego ကိုသွင်းနိုင်ခဲ့တာဖြစ်ကြောင်းပြောပြတယ်Isaki ကတော့အဲ့လိုမတွင်းမိတာကြောင့် Rain ကိုမှီဖို့အများကြီးလိုနေသေးတယ်လို့တွင်းနေခဲ့တယ်။ကန်ရဲ့ရေးပါပုံတွေကိုပြောပြပြီးတဲ့နောက်မှာ Ego ကတက်တဲ့အဆင့်ချောင်းကိုထပ်ရှင်းပြခဲ့တယ်။ Blue Lock ကိုရောက်ပြီးပထမဆုံးအချိန်အနည်းနဲ့သူတို့ဟာကမ္ဘာအကောင်ဆုံးကစားသမားတွေနဲ့အတူတူလေ့ကျင့်ရင်ဆင်းရမှာပဲဖြစ်တယ်။ Blue Lock ကိုရောက်လာမဲ့ Professional Player တွေကတော့ Spain က Leonardo Luna, England ရဲ့ Adam Blake, Argentina က Pablo Capasso, Brazil က Dada Silva, ပြင်သစ်က Julian Lucchi တို့ပဲဖြစ်တယ်။ Isaki တို့ကပွဲမစခင်မှာအဲ့ဒီကမ္ဘာအဆင့်ကစားသမားတွေကြောင့်ဆွေးနွေးနေခဲ့တယ်။နောက်နေ့မှာတော့ Isaki တို့ဟာကမ္ဘာအတော်ဆုံးကစားသမားတွေရဲ့နာမရက်ပြီးစောဖို့ပြင်နေကြတယ်။ Silva နဲ့ Blake ကအင်္ဂလိပ်လိုပြောပြချင်းရှိနေကြတယ်။ Isaki တို့ကနားမလဲတာကြောင့်ဘာတွေပြောနေလဲဆိုတာမသိပေမဲ့ Ayu ကတော့အင်းနစ်စကားတတ်တာကြောင့်သူတို့လောင်နေတာလို့ပြောပြခဲ့တယ်။ Rain ကတော့ကမ္ဘာအဆင့်ကစားသမားတွေကိုချက်ချင်းပဲသူကနိုင်အောင်ဆုပ်ဖို့လာတာဆိုပြီးပြောပြတယ်။ပွဲစတဲ့အချိန်မှာ Bachira ကဘောလုံးရရချင်းပဲသူ့ရဲ့အလှိန်ခေါက်စွမ်းရည်တွေကိုပြပြီး Pablo ကိုလိန်ပြကစကေးပြခဲ့တယ်။ Bachira ကဘောလုံးပတ်မပေးသေးတာကြောင့် Isaki ကပတ်ပေးလို့ကောင်းမဲ့နေရာထိပြေးသွားခဲ့တယ်။ Loki က Isaki ရဲ့ရှေ့မှာပေါ်လာပြီးပိတ်ခဲ့ပေမဲ့ကြော်ပြေးဖို့ကြိုးစားခဲ့တယ်။အဲ့ချိန်မှာ Bachira ကပတ်ပေးခဲ့ပြီးရလာတဲ့ဘောလုံးကို Rain ကပဲပထမဆုံးကိုပြပြောင်းလဲနိုင်ခဲ့တယ်။ကမ္ဘာအဆင့်ကစားသမားတွေကလည်းနည်းနည်းထင်ကြီးလာခဲ့ပြီး Isaki ကတော့နောက်ကိုသူကိုယ်တိုင်သွင်းယူမယ်ဆိုပြီးကြေညာခဲ့ကအပီဆိုဒ်23ရဲ့ပြီးဆုံးသွားခဲ့တယ်အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်